ว่าหน้านี้มาโซ่ตั้มมาเชนโซ่ยาเปวเปวิธีมาเป็นเจงวะเลยแต่โซ่เอลตั้มมาเลยเปวิธีมาจะเป็นเจงกามาโซวารามาโซกามาโซเป็นเจงอเป็นอะไรวารามาโซกามาโซเป็นเจงอะไรเปล่ากามาวิสระโซสวนีดูสองงาสังอาบาบสวนีดูโซสองงาสังอาบาบสวนีดูโซโซบลังชิวต้องมาตั้งงาบาอาจารย์งาบาฮัลโหลเอาสันด้วยเจนโตกูดูอากูอากูดูฟูกรีอาไปแล้วเอาสเอันาด้วยสเจันโตด้วยจุงบากูดูกูอาดูกูอาปกูรดีูฟูกรีอานะกูดูออาืกูดูมฟูกรีอาเอาสันด้วยเจนโตกูดูกูดูได้27อากูดูได้34ฟูกูใส่4กริยาเอาสันด้วยเจนกริยาใส่38บาอารมณ์บอก55บาอะสวนีดู255บาได้มาดีสาลีอาจจะสับบอนว่าจะระมาลูกเราสับเบียสมัยว่าจะระมาสับสุระว่าจะระมาว่าจะปริดาจะวันนั้นปริดาจะเดี๋ยวมาเนาะปริดาจะปริจิวจะระมูเป็นยานเนระฮัลโหลกามากามาก็ละเนี่ยตัวอนุบุคคลปริดามาโกเนลูกเราท่องสายตัวยานเนระไปปริดาจะวันนั้นวิธียังกามาวันนั้นจะวิธีมากามาสระโสวิธีก็เป็นสารราชินเลยมโนดวารกามาสวาราชินครับกามาวสระปริดาสวนาวิธีปริดาสวนาปริดาสวกามาสริสวรวิธีกามาสวิธีปนกามาสวิธีตรากามาสวารอดีอปนาวิธีมาเลยจ้าทำไมทำไมดีมาโรกามาโซกามาสวนาวิธีตราไอเป็นสารราส่วนน้องกามาสริเลยมโนดวารจะเนาะที่กามาสมโนราวิธีบอกอะไรวิธีเนี่ยมีมาเลยကာမဝဇ္ဇရဇောနာနိကာမဝဇ္ဇရဇောရိတိတတ္တခတ္တုံစက္ကတုမေဟောပါနောက်ကဝါလီရလဲတော့တတ္တခတ္တုံကခုနှစ်ကြိမ်တော့လကောင်းပေါ့စက္ကတုမေဟောပါ6ကြိမ်တော့လကောင်းဇဝန္တိစောကုန်ဤဒါမောလည်းဖြစ်ကုန်ဤအဲ့တော့ဇော55ပါးထဲမှာကာမဇောဆိုတဲ့ဒီပင်စရရနဲ့မနောရတာကာမဇောဝါရဝိတိဒီမှာကာမဝဇ္ဇရဇောရိယခုနှစ်ကြိမ်တော့လကောင်း6ကြိမ်တော့လကောင်းဖြစ်မယ်နော်ဒါဟုတ်ပဲအယုသဆာအားနယ်လာပင်စကျင်းတာအယုသစာပေါ့နော်ရိုးရခါမှာခုနှစ်ကျင်း6ကျင်းနော်ခုနှစ်ကျင်း6ကျင်းဆိုပေမဲ့လို့ရှေ့မှာဒီဟိုနေ့ကတိကကျော်ပြောခဲ့တာလေးရှိရယ်ဒါလေးလည်းပဲနည်းနည်းဟိုမှတ်မိအောင်လို့ပြန်ကြည့်ရတာတိကကျော်ကတခါလေးတိကကျော်ဟိုတိကကျော်သူပြောတာကြီးอ่ะသူပြောတာကြီးอ่ะတချို့လွဲနေတာပေါ့နော်လွဲနေတဲ့ဟာတွေတချို့မပယ်နိုင်တဲ့သူတွေရှိတယ်ကိုတတိထားတော့ကျိုးอ่ะရေပုံရင်တတ်တက္ကရာစာမျက်နှာ20မှာစီဘူရင်တတက္ကတုံဇဝတိဆိုပြီးတော့အမှန်သူပြောခဲ့ဒါလေးကလည်းပြန်ပြီးတော့ချိန်ထိုးရမယ်ဟာလေးစီဘူရင်တတက္ကတုံဇဝတိအဲ့မှာတော့အများသောအားဖြင့်ခုနှစ်ကြိမ်နဲ့နော်အတွေ့ဝင်မိမဲသောကာလမှာဒါတေကဏိကာလတွေမှာတော့အနည်းကျမ်းပဲ6ကြိမ်တော့စောသေးတယ်5ကြိမ်လည်းစောတယ်လို့သူအဲ့မှာပြောထားတယ်ဒီမှာဟိုနေ့ကဟိုရိုးရခါမှာအထာဂရဆရာကိုယ်တိုင်ကရိုးရခါမှာခုနှစ်ကြိမ်နဲ့6ကြိမ်တေကဏိကာစတည်းက5ကြိမ်ပဲဒါ6ကြိမ်မပေါ့ဒီကကြောခုနှစ်ကြိမ်လို့အမ6ကြိမ်ရလဲသူဖွင့်ထားတယ်ဒီကကြောနော်အဲ့ဒါလေးရဲ့ဒိဋ္ဌာပြထားပါတော့နောက်အခြားကရဆရာကဘယ်ခါမျိုးမှာ5ကြိမ်လဲဆိုတော့မန္တဗောဓိယံပါတော့မန္တဗောဓိမန္တဗောဓိယံအမမန္တနဲ့ဗောဓိယာပေါ့မန္တမှာတော့ရတရှိတယ်ရတကတော့ပြတယ်ရတနောက်မှာဒွေဘောလာမယ့်နေရာဖြစ်လို့နှစ်ပုတ်ဆက်တဲ့ခါကျတော့ဒွေဘောလာပြရတယ်အမှန်တော့မန္တနဲ့ဗောဓိယာပေါ့မန္တဆိုတာနှုတ်တာလေးတာဒါမှမဟုတ်လည်းအင်အားနည်းနေတဲ့ခါပေါ့တခါလေးဟိုရင်နစ်တခါအင်အားနည်းနေတာပေါ့နော်ဟိုတတိလွတ်ကင်းနေအင်အားနည်းနေတာတခါလေးကိုကြိုက်တဲ့သူကိုကြိုက်တဲ့သူရဲ့တက်ကလေးထိလိုက်ရတယ်ဆိုရင်လာဓာတ်လိုက်တယ်လို့ဖြစ်သွားတာမျိုးအဲ့လိုခါမျိုးမှာပဏအထူးတဲ့ထူးခြားချက်ကဘာတော့ဆိုရင်လည်းကာမဝဇ္ဇရိယအမန္တဗောဓိယာအဲနှုတ်တဲ့အခါမှာအင်အားနည်းတဲ့အခါမှာသို့မဟုတ်လည်းမိယာဝုထုယုတ်ဒီအားနည်းတဲ့အခါမှာဘလုခါမျိုးတွေဆိုတော့အားနေတဲ့အတွက်ကြောင့်မရဏကာလာတိတုသေကဏိကာလာစသည်တို့မှာပင်စဝါရမေဝ၅ကြိမ်တာနော်ယောသဆာအားနေလားပင်စအကြိမ်တာကြိမ်တာအဲရှိယောက်စာရိုးရကာမှာ6ကြိမ်9ကြိမ်တက်နေစတယ်ပေါ့အားနေတဲ့အမန္တပုဏ္ဏယံအရိယဝတ္ထုအမိယဝတ္ထုရဲ့အားနေတဲ့အတွက်ကြောင့်မရဏကာလာတိတုသေကဏိကာစသည်သေကဏိကာစသည်ဆိုတော့မူးမေးတဲ့ခါမျိုးတွေနော်အဲအဲ့ဒီခါလေးအဖျားကြီးပြီးတော့လေဟုတ်လားတက်တဲ့ချက်တဲ့ခါမျိုးတွေဟုတ်လားအဲ့လိုခါမျိုးတွေကြတော့ပင်စဝါရမေဝါကာမောသရသော၅ချိန်တာဧဝလျတာသဝန္တိသောကုန်ဤနောက်ဘဂဝါတောပနပနအထုဝေတရားနဲ့ပန
ဘုရားတို့ဗနာမြတ်စွာဘုရားဤကမြတ်စွာဘုရားအတွက်ကတော့ယမကပါဠိဟာရိယကာလာတိလို့ယမကကအဆုံးဆုံးပေါ့ဗျာယမကတော့ဗျာအဆုံးအဆုအံဲးအဆုံးအဆုံးဆုံးယမကပါဠိဟာရိယတော့တကောပြာရိယပေါ့လားအဆုံးဆုံးရင်ပြီးဆုံးဆုံးတကောပြာရိယယမကပါဠိဟာရိယကာလာတိတို့ကာလအာတိတို့ယမိုက်ပြာရိယတကောပြာရိယရင်ပြီးဆုံးဆုံးတကောပြာရိယပြရာကာလအစရှိဒီမှာတော့လဟုကဗုဒ္ဓညာပင်လင်းမြန်မြန်လောက်ရတဲ့အတွက်ကြောင့်အဲ့တော့လဟုကဗုဒ္ဓညာလင်းဟုတ်လားဘဝဒီလင်းလင်းအမြန်မြန်ဖြစ်ရတဲ့အတွက်ကြောင့်လဟုကဆိုတာမြန်မြန်တာဘူးလဟုဆိုတာဂရုဆိုတာလေးတယ်လဟုကပေါ့ပေါ့ပေါ့ပါပါလင်းလင်းမြန်မြန်ဗုဒ္ဓညာဆိုတာဖြစ်တာလင်းလင်းမြန်မြန်ဖြစ်ရတဲ့အတွက်ကြောင့်ပိဿဝကနာစိတ်တန်ဒီပိဿဝကနာဆိုပိဿဝကနာဆိုဆိုတာဆိုတာမဟာကုသမကိရိယာကိုပဲပြောတာနော်ပိဿဝကနာဆိုဆိုတာပါလားမဟာကမုတုဟာမကုဟသာုမမာဂကရိယိာယလောပုရုဇေနတ္တကဆိုရင်မဟာကုသုပေါ့အဲ့နဲ့တော့ယန္နာဆိုတော့မဟာကိရိယာပေါ့အဲ့ပုရုဇေနတ္တကဆိုရင်မဟာကုသုညာနာတံပြကောုပေတါ့ုပရိယအဲ့နဲ့ဘုရားယန္နာဆိုရင်မဟာကိရိယာညာနာတံပြောပေါ့ညာလနဟာုတကံပဗြုဒ္ဓောယံလင်းမြန်လင်းမြန်လောရတဲ့အတွက်ကြောင့်ပိဿဝကနာစိတ်တန်နေအဲ့ဒီပိဿဝကနာဆိုမဟာကုသုမဟာကိရိယာညာနာတံပြောဇောတိတိတဲ့စက်တာရီပင်စဝါဝါလေးအနှစ်ခုလုံးလိုက်ပြောစက်တာရီဝါပင်စဝါပေါ့နော်စက်တာရီဆို၄ချိန်ပေါ့ပင်စဆို၅ချိန်ပေါ့စက်တာရီဝါပင်စဝါ၄ချိန်တော့၎င်း၅ချိန်တော့၎င်းဘဝန္တိဖြစ်မယ်ဘဝန္တိတိဣတိပိဣတိပိလေဤသို့လေဝဒန္တိဆိုဤဆရာလေးလည်းဒီလိုဆိုပါတယ်တဲ့နော်အဲ့တော့နှုတ်တဲ့အခါမှာလည်း၅ချိန်ဖြစ်ပါတယ်မြတ်စွာဘုရားတကူဗျာဒိယာပြတဲ့အခါမှာလည်း၄ချိန်၅ချိန်တော့ဟုတ်လား၄ချိန်၅ချိန်လည်းပဲဒီလိုဖြစ်တယ်လို့ဆရာလေးကဆိုတယ်ဝဒန္တိတိကြောက်ကြီးဖြစ်ဆိုပြီးတော့အဲ့လိုလာကဲဒီဟိုနားလဲနော်လေပါဒတါပြကဒါကယောဂိယာခာ၌ကမ္မဝဆရာသော5ချိန်6ချိန်ဟုတ်လားအယောသစပါတယ်တော့ပအါယောတသနစေလာအတယနောေအလယာောယာခာမာတ5ချိန်စ6ချိန်ဟုတ်လားဟုတ်ကဲ့ပရိဒဇဝနာဝိထိယံကာမဝဇရဇဝနာနိတတ္တခတ္တုံသက္ခတုမေဝဝါဇဝန္တိဟုတ်လားအဲ့ဒီမှာအဲသက္ခတုမေဝဝါမှာမေဝနဲ့ဝါပြီးမေဝမှာဧဝပြီးသက္ခတုံမှာမာလျာနေဂိတ်ဖြစ်သွားပြီးတော့တောင်ပူရောက်သွားတောင်ပူရဲ့ချောင်းပေါ်ရောက်သွားတုံလို့ဖြစ်ကဧဝလေးကျန်တယ်အဲ့ဒီဧဝလေးကိုရှေ့ကတတ္တခတုတတ္တခတုံဆိုတဲ့ပုံမှာလည်းပဲပြန်လိုက်ပြရတယ်လိုက်ပြရတော့သူကအတာဆိုတဲ့ဒိဋ္ဌိလေးဖြစ်သွားတော့ပဂတိယောယာခာမာကာမဇောတို့တတ္တခတုံဧဝ5ချိန်တာနော်5ချိန်တာခုနကချိန်တုော့နှစ်ချိใชန်่တာခုနှစ်ချိန်တာလို့ပြောတဲ့အတွက်ကြောင့်ရှစ်ချိန်လို့မရတော့ဟုတ်လားခုနှစ်ချိန်တဲ့အထက်ကိုမဖြစ်ရဘူးလို့ဒီလိုကန့်တက်လိုက်တယ်အဲအေးဝါလေးကကန့်တာနော်ဟုတ်လားကန့်နေတာတားမြစ်လိုက်တာခုနှစ်ချိန်တာလို့ပြောတဲ့အတွက်ကြောင့်ပါခုနှစ်ချိန်ထက်မပူနဲ့တโော့อ้ဟုတ်လားโอ้ยနော်သက္ကတုမေဝသက္ကတုမေဝမှာကျတော့အေးဝါလေးထိုင်တဲ့ခါကျတော့6ချိန်တာလို့ပြောတဲ့ခါကျတော့6ချိန်အောင်လဲမညော့โอနဲ့้လို့အေးဝါလေးကยလို့านော်6ချိန်အောင်လဲမညော့နဲ့9ချိန်ထက်လဲเนโาอะ้မပူเนเนีี่่ยย6ချိန်เอาเลยไม่ย่อเนี่ยเนาะไอ้วะเนี่ยไลจ่อมันมกัานตะดาดาปุ้มมันขาบ่เนาะแต่วาตราเลียจะรอวาลีบ่เนาะวาตราเลียก็รอ9ချိန်ตู้หมู6ချိန်ตะคู่หมู่ตะคู่ขึ้นมาเลยดิโล9ချိန်ตัวละกอง6ချိန်ตัวละกองตะคู่หมู่ตะคู่ขึ้นมาเลยดิซีนเนี่ยวิกะอันน่ะชื่อแต่จะหมู่ยุยาคามากามาวัสระสอยุยาคามาตินสะดรวิธีเยตินสะดรมาตัวอติมันดาโยวิบุตรมาซ้อจ่าเนาะเนาะแต่ละวิธีนามโนดรากามาโซวาระวิบูดาอุตานวิธีนวิธีจารีบ่เนาะอะแล้วปุ่มมันคายุยาคามากามาวิสระโซรู5จิ๋งตัวแล้วซ้อနိုင်တယ်ตมุ6จิ๋งตัวแล้วซ้อနိုင်တယ်လို့အဲ့လိုမှတ်ရမယ်နောက်အောက်ကိုသွားနောက်တစ်ပိုက်က32ပိုက်ကမန္တဗုဒ္ဓယံဗနမရဏကာလာတိတုမြေဆဝါရပေဝမရဏတဏကာလာမှာကာမာဇောတွေ5จิ๋งပဲဆိုတယ်ဘာလို့5จิ๋งတာဆိုရတာလို့ဆိုတော့မိယာဟတ္တယဝတ္ထုအာနေတိဖြစ်ပြီးနှုံနှေးချိနေသောအရှိန်ဝင်ရှိသောကြောင့်ပါလေတော့မိယာမိယာဟတ္တယတရဝာတ္ထဝန်ုကိုအားနေတော်ဖြစ်တည်၍၍အာနနေှုတံိးဖနြစှ်ေ၍ချိနှုံနနှေေးချတိော်နေသောသအည်ရှိန်ဟဟောုရှိသောသကြောောင့်အဝန်ရှိသောကြောင့်ဟုတ်ပြီเนาะအဲ့လိုပြောတာနှုံနှေးချိနေတယ်နောက်မရဏကာလာတိတုမှာအာတိကြတော့မုစ္ဆာကာလပြေဝေမိတ်မောသောအခါယူပါအာယူရမှာကပိြုေဝဝေေမိတ်မမောသောအခါိတ်မောဒီတာဟုတ်ပြီအတွေ့အဝေးမိမောသောအခါဆိုပေမဲ့လို့တခြားအခါတွေလည်းရှိသေးတယ်ပေါ့နော်အောက်နေဒီအောက်နာမှတ်ချက်လေးမှာရှိတယ်
ောင်းနာလဲအောင်းနာမချက်တည်းမှာရှိတယ်ဒီမှာဒါလေးပေါ့နော်မရဏကာလမုစကာလပေါ့နော်ဒါလေးလည်းမှတ်အောင်ပါပေါ့သူကတော့မုစကာလသူမေမောဒခါလို့ဒီလိုပဲပြောတယ်အဲကျန်တဲ့ဟာလေးလည်းမှတ်အောင်မရဏကာလအာတိမှာဖြင့်မုစတရှိဝိသင်ကြီးနဲ့အတ္တိတရုဏာစသည်ကာလဟုသမ ्या ယူရမှတ်နေတော့မုစကာလလည်းမှတ်မယ်ပေါ့မုစကာလဆိုတာကတစ်ပင်ပေါ်မှာကြာတာဒါမှမဟုတ်လည်းပဲရေနစ်မောနာအနာယောဂနှိမ့်ဆက်လုံးအာကြီးရာဆိုတဲ့အနာယောဂနှိမ့်ဆက်တော့လေတတိယလွတ်လွတ်လပ်လပ်ဖြစ်သွားလေဒီဖြစ်တယ်လေနောက်အဖျားကြီးတာဟုတ်လားဘယ်သူကတတောက်တောက်ကောအဖျားကြီးတာစတဲ့ဒီဒုက္ခကြီးတွေကြောင့်ဟိုတက်တယ်လို့ချက်တယ်လို့ဖြစ်တာမိန်မောတွေ့ဝင်ပြီးတော့တင်ငယ်စောနဲ့မျောနေတဲ့အခါမျိုးတွေဒါမုစာကာလခေါ်တယ်နောက်ဝိသင်ညိကုဒ္ဒကာလဝိသင်ညိကာလဟုတ်လားဝိသင်ညိဘုဒ္ဓကာလဒီဝိသင်ညိဝိသင်ညာဝိသင်ညိကာလဆိုတာတော့ဟိုဇက်တစ်ခုရှိတယ်ဟိုအံဘုလတာဇက်ဆိုရတယ်အံဘုလတာဇက်ဆိုရတယ်အဲ့မှာဒီဣတိတင်္ဂယတိဣတိတင်္ဂယတိကဣတိတင်္ဂဇက်ပေါ့နော်ဣတိတင်္ဂဇက်တို့ဒီအံဘုလတာဇက်တို့ကဆက်ဆက်နေအောင်ဟိုစတုစတ္တာလီတာနိဗ္ဗာန်ဆိုတော့ဂါရာ40လောက်ကိုအမှတန်သာဆင်ပြီးတော့ဟောထားတဲ့ဇက်တိအဲ့ဒီမှာအဂုလတဇတ်ဆိုတာရှိတယ်အဂုလတနတ်သမီးကအရန်လာတော့ဒီအိတိတင်္ဂယတိကတော်ထဲမှာနေရပါသူ့ဖေသူ့ဖေဖရာလောင်းကိုသူ့ဖရာလောင်းအဲ့မှာယတိကြီးဖြစ်တော့ယတိကြီးဖြစ်တော့အဲရှေ့တုန်းကဒီဆောင်းနေရတော့ဟိုသာဂရာရဲ့ဥစ္စာတွေကြတော့နည်းနည်းတခါလေးဟိုစေပညာနဲ့ကြတော့မကြိုက်တာလေးရှိတယ်ဖရာလောင်းတော်ထဲမှာဒီဟိုသူသူကလည်းပဲဟိုပစ္စည်းဥစ္စာတွေအကုန်လှူပြီးတော့တောထွက်သွားတောထွက်ပြီးတော့တရားတွေပါလေကျင်တော့ဇန်နေပါလေရတော့ဇန်ရတော့တောထဲမှာတောက်ထဲနေတယ်အဲတော့သူနေတဲ့နေရာနားမှာသူသူနေတဲ့နေရာနားမှာသမင်မအတယောက်ကလည်းပဲအိုင်နာလာလာပြီးတော့နေတယ်အဲဒီယတိရဲ့ကျင်ငယ်ဆွတ်တဲ့နေရာမှာလာလာပြီးတော့နေတော့ဟုတ်လားကျင်ငယ်ဆွတ်တဲ့နေရာမှာလာလာနေတယ်အိုင်နာမျက်ဒီစားရင်စားရင်လည်းတစ်ခါလေးအဲကျင်ငယ်နဲ့ရောတယ်မျက်ကိုစားပြီးပြီးတော့တတိတဲတယ်လို့အဲ့လိုနော်ဆိုရပေါ့ဒီလူသားရဲ့သွေးနဲ့တတိတဲတယ်နဲ့တတိချက်မှာတတိတဲတယ်ဆိုတော့ဒီခုခေတ်ဒီစေပညာရဆိုရင်တော့မဖြစ်နိုင်ဘူးမဖြစ်နိုင်အဲ့တော့ဒီတမင်မမှာတတိတဲတယ်တတိတဲတော့နောက်တမင်မလည်းဒီယတိ့ကိုပဲဟိုယတိ့ကိုပဲသဘောကျနေတော့အဲ့နာပဲသူနေတယ်နောက်ဆုံးဒီယတိ့ကလေးမွေးတဲ့ခါကျတော့ဒီလူလေးမွေးလာတယ်ဒါလည်းပဲဟုတ်လားချစ်ဖို့ရခက်ခဲပါတယ်အဲ့တော့ကလေးလေးမွေးလာတယ်ယောက်ျားလေးမွေးလာတယ်အဲ့ယောက်ျားလေးကြီးလာတဲ့ခါကျတော့ဒီယတိ့ကပဲစောင့်ရှောက်ထားပြီးတော့ဒီကလေးလေးကိုအဲကြီးလာတဲ့ခါကျတော့ဟိုယတိ့ဝတ်ပေးလိုက်ယတိ့ဝတ်ပေးပြီးတော့စုံးပါတာပေါ့နော်တခါနေတခါကျတော့ပန်းဒီတော်တဲ့ခေါ်သွားပြီးတော့အဲဒီလိုပေါ့နော်ဒီလိုပန်းလိုပဲအဲမင်းရဲ့စိတ်ကိုဖန်ဆားနိုင်တဲ့နတ်သမီးတွေရှိတယ်အဲ့ဒီတော်ဘက်ကိုမင်းမသွားနဲ့အဲ့ဒီနတ်သမီးတွေအဲမိန်းမတွေကမင်းကိုဖန်ဆားလိုက်ပြီဆိုလို့ရှိရင်မင်းဘယ်လို့မှမလွတ်နိုင်တော့ဘူးဆိုတော့အဲ့လိုဆုံးမခဲ့တာအဲဆုံးမခဲ့တော့သူကဆုံးမပြီးတည်သွားပေါ့တည်သွားတော့ဇန်နဲ့တည်တော့ပြမပြောက်သွားဖရာလောင်းဂေါရမမြတ်စွာဘုရားလောင်းပေါ့တည်တည်တာဒါဂေါရမမြတ်စွာဘုရားလောင်းပေါ့လေဘွားတစ်ခုအဲ့တော့ပြမပြောက်သွားအဲ့တားလို့တဲ့ဒီဣတိတင်္ဂယတိကတော်တယ်မှာတယောက်တည်းဒီလိုပဲဇန်နေပါလေကျင့်ဇန်နေပါလေရတော့ပင်ញံနေပါလေနဲ့ဟိုသွားဒီသွားပေါ့ဒါလေးနဲ့ပဲသူပြောနေတာအဲ့လိုပြောနေတဲ့ခါကျတော့တရားမင်းရဲ့ကြောက်ဖြာလှုပ်လာဟုတ်လားကြောက်ဖြာတင်းလာအပင်းနဲ့တော့ပေါ့တရားဟိုကျင်းကျဖတ်ဖတ်သူပူတာပေါ့နေဒီကောင်ကဒီယတိဟာသူ့အနေနဲ့သူဇန်နဲ့တင်သူသူ့ရဲ့သူ့တရားစီစဉ်ရတော့မတ်နေမှာမဟုတ်ဘူးပြမပြေသွားအဲတရားပူတာပေါ့နော်ဒါဆိုသူကဒီဇန်လေးပြောက်သွားပြီးတော့သူ့တီလာလည်းကောင်းနေအောင်ဇန်လေးပြောက်ပြီးတော့တီလာတကူနဲ့လက်ပြောက်လာရင်ဒုက္ခပြီနော်သူ့ရာထူးလို့တော့တော့ကြောက်ဖြာကျင်းလာတဲ့ခါကျတော့သူမလုပ်တော့ဘူးအဲလူကြီးလိုက်တော့လူကြီးကြီးလိုက်တော့ဒီယသိရဲ့အကျင့်ဟိုပြင်းပြင်းထန်ထန်ကျင့်တာသွားတွေ့တဲ့ခါကျတော့ဒီယသိရဲ့တော့ငါနေရလူတော်မှာပဲဆိုပြီးတော့နတ်သမီးတွေကိုသူ့ကိုဖျက်ဆီးနိုင်မယ့်နတ်သမီးလိုက်ရှာတယ်ဘယ်နဂရီလည်းမသိဘူးနတ်သမီးတွေရဲ့ရှာတာအဒီဟိုအံဘုလတာနတ်သမီးကိုသွားတွေ့တယ်တွေ့တော့သူ့ကိုခိုင်းတာပေါ့နင်းသွားပြီးတော့ဖျက်ဆီးပါပေါ့ဒီယသိရဲ့ဒီလောက်သွားဖျက်ဆီးပါပေါ့မဟုတ်ရင်ငါတို့လာပြီးတော့အုပ်ချုပ်လိုက်မယ်ပေါ့နေလို့လာအုပ်ချုပ်နေမယ်ဆိုအဲ့လိုသွားပြီးတော့လွတ်တာနေသမီးကမသွားပြရစေနဲ့ဟုတ်လားမဖြက်စည်းပါနဲ့မဖြက်စည်းပါနဲ့သူများရဲ့တီလာဖြက်ဖို့နေရင်ဒါလားတွေးကြည့်ရင်တော့မလားစတိန်ထားပါလေပြောမရဘူးတရားမင်းအမျိုးမျိုးအကြောင်းနေပြပြီးတော့လွတ်တာနော်တရားမင်းလည်းခက်ဆုပ်ဆုပ်နေတယ်အဲ့တော့လွတ်တော့နောက်ဆုံးနေသမီးကသွားရတော့တာပေါ့သွားတော့ဒီနေသမီးကအိုင်နာမှာသွားနေဟိုရာဝိဇ္ဇာသွားလို့တော့နောက်ဆုံးဦးနေကဒီရတိကနေသမီးကိုသဘောကျသွားသဘောကြသွားသဘောကြသွားပြီးတော့ဒီနတ်သမီးနဲ့သွားတွေ့လိုက်တဲ့ခါမှာနတ်သမီးကဖတ်လိုက်တဲ့ခါမှာသူအဲ့ငါနတ်သမီးကိုကြိုက်တော့လေဟိုတက်လိုက်တယ်လို့ဖြစ်တာပေါ့နော်ဟုတ်လားဣတိတင်္ဂယတိ
ဖြစ်မှာပဲနော်တခါလေကြတော့ဟိုချိန်မိလိုက်တဲ့ခါကျတက်လိုက်တယ်လို့သူဖြစ်သွားတယ်အဲ့ဒါသတိမိတ်တယ်လို့ပေါ့နော်ပီတိအုံခွေပြီးတော့အဲသူကြိုက်တဲ့ကောင်မလေးရဲ့အတွေ့အကြုံတွေ့လိုက်ရတဲ့အထီးတွေ့ပေါ့နော်ဖုတ်တပါယုံအဲ့ဒီကိုယ့်ဘက်ကိုခံလိုက်ရတာဆိုတော့အမှပီတိအုံခွေပြီးတော့သူမိတာ3နှစ်လာမပြီသူမိသွားတယ်3နှစ်တောင်လက်ပြေခေါ်သွားတာပေါ့3နှစ်3နှစ်လက်ပြေမှာဆိုဘာမှမကြောက်ဘူးခလား3နှစ်ဆိုအဲ့လက်ပြေခေါ်သွားတာဟုတ်လားအမေ့နေတာအဲ့လိုမေ့နေတဲ့အခါမျိုးလေအခုခေတ်မှာရှိပါလေစုံးလေကိုယ်လေနဘလူးတို့ပြိတ္တာတို့ဖန်းစားတို့အတိမကတ်အတိမကတ်တာလေအတိမကတ်ပဲမေ့နေတဲ့အခါအရက်အလွန်ကြုံမိုးနေတဲ့အခါမိုးရေစိဝါလွန်တဲ့အခါအချင်းမို့လို့ဖြစ်ပြီးတော့အိမ်မမတ်နေတဲ့အခါစသဖြင့်ပေါ့နော်ပဂတိရိုးရာပုံမှန်အမှတ်တင်ညာကင်းကွာနေတဲ့အခါမျိုးတွေဒါဝိသင်ညိပုဒ္ဒကာလနော်ဟုတ်လားဝိသင်ညိပုဒ္ဒကာလအတိမကတ်တာဟုတ်လားစိတ်နဲ့စိတ်နဲ့ကိုယ်နဲ့မကပ်ဘူးဆိုတာနော်ဟုတ်လားအဲ့ဒါမျိုးထတာဝိသင်ညာဝိသင်ညိကာလနောက်တစ်ခဟုါတ်တယ်အတိတရုဏကာလအတိတရုဏအတိဆိုတာတရုဏဆိုတာကနုတာပေါ့အတိရအလွန်ပေါ့မွေးဒပါကါဘာလို့ဆိုတမော့ွေးပါကအဲ့အမိဝမ်းထဲမှာကဲရောက်တဲ့အခါသူ့ဘုံလည်းပဲနောက်ဖားကာစာဝေကင်းစာအခါအဲ့လိုအခါလေးတွေကဒီတတ္တဝါလေးကအရန်နုနယ်သေးတဲ့အခါအဲ့လိုအရန်နုနယ်သေးတဲ့အခါမျိုးတွေကဒါအတိတရုဏကာလလို့ခေါ်တယ်စသဖြင့်ပေါ့ဒီလိုပဂတိရိုးရာအခါလိုစိတ်တသက်တည်းမထက်တဲ့အခါမျိုးတွေဒါတွေအားလုံးမရဏကာလာတိတုရဲ့အာဒီအရာအလူယူအမယ်နော်ဆိုတော့ပေါ့အဲ့တော့ဒီမှာဒါလေးလည်းမှတ်ထားပေါ့နော်မရဏကာလ၊မုစ္ဆာကာလ၊ဝိသဉ္ဇီကာလအတိတရုဏကာလဒီမှာလည်းငါးကျင့်စောတယ်လို့ဒီလိုမှတ်ထားပါဒါလေးချက်ထားပေါ့နော်ဒီဒမီှမာှာလည်းပါလားမုစ္ဆာဝိသဉ္ဇီအတိတရုဏအာရမဏဒုက္ခလကာလကိုယူတဲ့ဒါလည်းတူတူပါပဲမှာတော့မုစ္ဆာဆိုတာဒီမုစ္ဆာကာလမရဏကာလတော့ဒီမှာပါပြီးသားပဲဝိသဉ္ဇီဆိုတာဒီဝိသဉ္ဇီပုဝိသဉ္ဇီကာလဒါအချင်းချင်းလေးတို့ပါပေါ့နော်အာဒီဖြင့်ဆိုတဲ့ဟာလေးလည်းမှတ်ချင်လည်းမှတ်ပါဟုတ်အဲ့မှာမန္တဗုဒ္ဓယံဆိုတဲ့ပါဠိလေးပါမန္တဗုဒ္ဓယံမန္တဗုဒ္ဓယံဆိုတာကနှုတ်ဒီဖြစ်ဖြစ်ခြင်းတနည်းအားဖြင့်မိယာဝတ္ထုယောအာနေခြင်းမိယာဟတ္တယဝတ္ထုယောအာနေတာပေါ့နော်မိယာဟတ္တယဝတ္ထုအာနေတာဒါပါဠိလိုမန္တဗုဒ္ဓယံလို့ခေါ်တယ်အဲမိမိတို့ရဲ့စိတ်ကပုံမှန်ပဂတိရိုးရာခါလို့မထက်တမ်းမင်းနဲ့အဟုန်ရော့ရဲအဟုန်ရော့ရဲ့နှုတ်နဲ့ဖြစ်နေတဲ့အခါမျိုးပေါ့အဲ့နှုတ်နေချိနဲ့ပြီးတော့အရှိန်ဟုန်ရော့နေတဲ့အခါမျိုးကိုမန္တဗုဒ္ဓယာလို့ခေါ်တယ်မန္တဗုဒ္ဓယာဒီမရဏကာလဒီမရဏတဏကာလစသည်မှာမိယာဝတ္ထုယောကအားနည်းတဲ့အတွက်ကြောင့်ဇောစိတ်ဟုန်ကရော့ရဲ့နှုတ်နေပေါ့နှုတ်နေချိနေတဲ့အဟုန်ရှိတယ်အစိတ်ကပင်ကိုယ်တိုင်းဆိုရင်တော့အားရှိတယ်အားမရှိဘူးလို့မဆိုနိုင်ဘူးမိယာဝတ္ထုယောကိုဆွဲပြူပြီးသားအားရှိတယ်အားမရှိဘူးလို့ဒီလိုဖြစ်သွားတာပေါ့ပဂတိရိုးရာပုံမှန်ခါမှာတော့မှတစ်ခါလေကျမ်းမာမာနဲ့စားကောင်းအီကောင်းစားကောင်းအီကောင်းတဲ့အခါဆိုရင်စိတ်ကလေးကအားပြေသွားပြီးတော့အားရှိတယ်လို့ဖြစ်ပြီးတော့နည်းနည်းမကျမ်းမာမာလို့အစားပြတ်အိပ်ပြတ်တဲ့အခါဆိုရင်တော့စိတ်လေးကလည်းအားရောနေသွားတယ်အခုဒီမရဏကာလမရဏတဏကာလတေဂဏိခါစသည်ကြတော့ဒုက္ခခံရလုံးလို့လူဟာတေဒုက္ခခံရလုံးတဲ့အတွက်ကြောင့်ခန္ဓာကိုယ်တစ်ခုလုံးကအင်အားယော့ပါနေတဲ့အတွက်ကြောင့်မလို့ဒီသူ့ရဲ့စိတ်မီယာဟတ္တယဝတ္ထုယောကလည်းအင်အားချိနေနေတယ်ဟတ္တယဝတ္ထုယောအင်အားနေတဲ့ခါကြတော့သူ့မိပြီးဖြစ်တဲ့ဒီဇောတွေကလည်းပဲနှုတ်နေချိနေတဲ့အဟုတ်ရှိသွားတယ်နော်ချိနေသွားတယ်ဥပမာဒီမိရထားဟာမခိုင်ခန့်တဲ့တန်လန်းပေါ်ခုတ်မောင်းသွားမယ်ဆိုလို့ရှိရင်သူကအရှိန်ပြင်းပြင်းထန်ထန်မောင်းလို့မရဘူးအရှိန်မပြင်းတော့ဇောစိတ်တွေလည်းပဲနှုတ်နေချိနေတော့အရှိန်အဟုတ်ရှိတယ်နော်နှုတ်နေချိနေတော့အရှိန်အဟုတ်အရှင်ရှအိတော့ဟုကြတ်ောရင်ှိအဲရှိတော့ကြောင်အဲ့ဒါဆိုအမှုလက်ကဏ္ဍတမိအထူးကြောင့်ဣတိတင်္ဂါရေတိတ်ပေးတဲ့အခါမှာပီတိတဲ့အဟုန်ကြောင့်ယုတ်ခန္ဓာကြီးလည်းပဲဒီခတ်တိုင်းတိုင်းနှုတ်နဲ့ချိနေသွားသလိုပေါ့ဒါကြောင့်မို့မရဏတဏ္ဍကာလစသည့်အခါမျိုးမှာပဂတိအခါလိုမျိုးပုံမှန်အခါလိုမျိုးအာရပါရဇောဟာကမ္မဝဋ္ဌရဇောဟာ6ချိန်9ချိန်မဆောနိုင်တော့ဘူးဟုတ်လားအဲ5ချိန်သာဆောနိုင်တော့တယ်အဲ့ဒီလိုနှုတ်နဲ့ချိနေတော့အချိန်အဟုန်ရှိတဲ့အတွက်ကြောင့်ပဲဒီမုစ္ဆာမရဏတဏ္ဍဇောတွေဟာပရိသတ်နဲ့အကျိုးပေးနိုင်အောင်ကမ္မဗရမမြောက်ဘူးလို့လည်းဒီလိုဆိုကြတယ်။ဒီဟာဒီပရိသတ်နဲ့အကျိုးပေးနိုင်တဲ့အခြေအနေထိအောင်အကျိုးမပေးနိုင်ဘူးလို့ဒီလိုဆိုတယ်ပေါ့နော်။ဒါလည်းဆိုအင်အားနည်းလို့ဒီနေရာမှာစဉ်းစားစရာလေးတစ်ခုပြောမှာပေါ့။မနေ့ကလည်းနည်းနည်းတော့ပြောတာ။တီကကျော်စာပိုက်10တီကကျော်ကဒီစာပိုက်10ကိုဖွင့်တဲ့အခါမှာစာမျက်နှာ20မှာရှိတယ်။စာမျက်နှာ20ရေကိုရင်တက်တက်ကလုံးသဘတိဆိုတဲ့အဖွင့်လေးမှာကြည့်။စာမျက်နှာ20
啊，谢娜奶奶你哪几啊？咱们那些嘛，赶紧来。对了，哎，一般那个这个动作我的，他都哎，你嘛碰来看着喽。结果那这个动作我的，啊，棉阿片，阿妈不是那时候困难间扫地做多嘞。对了，啊，棉阿片，对吧？困难间扫地做多嘞。这个到底是多少哎，年？谋杀没得可以那用的这那个咖喱吗？都是啥边啥边，什么哪里不等的？对外没摸到干了。论你到北京去多，你讲你干哪路那对个？两斤阿片，7斤阿斤嘞，说的你说不着。哎你妈对啊，没啥干哪路，7斤说的路嘛，标不标？库里妈家咯，没人那个啦，地多的，阿地的地那没啥干啦，等个哪里说不着？你没啥干啦嘛呗，阿斤说的路路边哟，不啦？我妈家咯不啦？我妈家咯7斤阿斤的，喏，你妈家咯阿斤的，对吧？路边哟。哎哟，地瓜椒我们龙山的，你老是压力压力呗。这个就那过来比较，谋杀旮旯，那没有区别的。但是那旮旯路，论对位的，你谋杀旮旯嘛，安全的。大门老对位的，大门家谋杀旮旯嘛，都超级重要。这个就都说，这个就没弄上来那个就，这个就那来比较多，超看的。啊，蛮好的，他个来一芯点片立马呢。来，都都打开呀，发表嘞。先都说那些啊个，你妈多，你都没得那旮旯嘛，都安全都多了。都啊，这来都不多。你部门有呀？干嘛不多啊？哦，你啊，先头路的这个安检没多啦，都啊，一路不超前来批的都多标了，不行嘛？你上面那那些嘛，对我吧？的妈！我的妈！一他那里超级阿姐阿天说的有的，你别个第四路到江西不要他那个，你都敢说出来？某阿拉都也有啥吧？先头路的是呀，先头路的完了都啊有啥吧？都有啥了？喏。那先读读的有啥用不？啊，超对呀，前说是的呀。那个，不，先读读的也有啥都变盘了。说白了，先表演这个能力有多少嘛变盘的？咱们先表演路改哦，多少嘛没困难。啊，估计嘛，哎，这个叫哎嘛困难，哎，就是的。先读读的说啥不？嘛，都啊，先读读的第六排有啥的路都听的，好了，都听不喏。哎，啊，先读读的表达，你等就讲的，他个那语嘛表达路。那个你有呀？考过多少？超前说话嘛，你不要了。啊，你读完了还是无？你谋杀干了，那没有区别多。马来那旮旯，马来那旮旯嘛，你妈阿姐，哎妈那边超前的都标过了，对了。上面那那些嘛嘞？喏，对你吧？看对你看吧？那在哪天那边超前的说的，阿姐来说的，你妈叫他阿姐没标呢？喏，他妈新路路那边啦，你妈阿姐没说没？不啦，后面看嘛了，困难进，超前，哎超都，级。哎都标了。大家母，不理他什么那问题呀？干嘛问他什么那？你得看懂，啥个都没话话什么的。干嘛说了超级困难技术啦？啊，不跟你有牙卡，是啊，他说谎就达标了。满大部的人不那嘛傻逼多，不过我都不那，也没敢把厉害的干那的都带上阿达。干嘛说了部门有牙嘛好的，为个的干了嘛？部门看好的，为个的干了嘛？阿进说谎的，还轮班嘛？都有啥啦？有呢，不满还是比较忙不？结果那大家可能是问题出来，不满看我们多了，不满干嘛？困难见片没，多超前那个片我们，好了，啊，眼睛下头，谋杀旮旯，好了，多少谋杀旮旯嘛，超前那个片片的时候，线路路大多多出差很多，那就落。最后，然后都没有可能，都也提高嘛的，有啥还是没有写，我写嘛都没有，嘛都没有。然后这个啊。要干的啊，老公，没在其他没玻璃厂，都是南北厂是吧？他妈走路不给你有牙卡困难症，不然那在那旮旯里没读到，谋杀旮旯、巴布达旮旯、萨迪罗那牙症，他们出不来的，不然那在那旮旯，不然那在那旮旯里读的谋杀旮旯，那我干的，屋顶的里啊都也没干巴里啊里啊牙症，他那的要干哈的吧？小别了，没说别的，这个你也不过的，也没干巴里啊，满大不过的，啥那么他那看嘛不拉走的工作了不呢？好了。别为哎哎，问题家了，太重要嘛了。看哪路口啊？别啥我看那做呢，说奶奶接呢。别啥我那做了，都是地皮大呗。马古路人家那边有理，马古里人家那边有理，包是吧？喏，七八好了，别啥我跟他说啊！呗。啊，别啥我那做的，那边没有没有我了。咱亚边咱后边三年那些呗，没不没亚边没过三年的，过三年的，好了，那边三年的，别比吉利大三年的，去年的吉利大三年的，对不对？别啥我那不接了，没有多的东西。哎，六七幺，都别啥我跟他说的，
ဇာနာပစ္စဝကနာဝိထိနိုင်5ချိန်ညမှာဇာနာပစ္စဝကနာဝိထိက5ချိန်မဟုတ်5ချိန်ပဲတော့ပုံမှန်ဆိုရင်5ချိန်5ချိန်မရဘူး5ချိန်ပဲဟုတ်လားဇာနာပစ္စဝကနာဝိထိလည်းဒီမှာတော့အယူအဆတွေဒီလိုကွဲလို့ချက်ရှိနေပုံမှန်ဆိုတော့5ချိန်ပဲ5ချိန်မဟုတ်ပါ5ချိန်ပဲကာမဇောပဲဟုတ်တခယ်ဏတည်းမဂ္ဂပစ္စဝကနာဝိထိနိုင်5ချိန်စီဖြစ်ကြသည်ဟုတောင်တွင်းကြီးခင်ကြီးပြောဆရာတော်အကြောင်းမှာပါခင်ကြီးပြောဆရာတော်တောင်တွင်းကြီးတောင်တွင်းခင်ကြီးပြောဆရာတော်ကဝိထိလယုတ်တင်ဆိုပြီးအမှန်တော့ဒီအနေနဲ့ဇံဆင်ញေမတာပဲဖြစ်ဖြစ်မဟုတ်ဘုံနိဗ္ဗာန်ပဲကျွင်းကြအောင်ဆင်ញေတာပဲဖြစ်ဖြစ်တမဝရဇောပဲတမဝရဇောဟာပုံမှန်ဆိုရင်တော့ဘလို့ဆင်ញေဆင်ញေအေးစစ်စစ်လောက်မှာဒါကြောင့်ခုနှစ်ကြိမ်ပဲနော်အဲ့လိုဖြစ်မယ်နောက်ထန်းတပင်ဆရာတော်ကပဋ္ဌာန်းရကောင်း၌ဇာနမဂ္ဂပိဿဝကနာဝိဓိနှစ်မျိုးလုံးမှာပဲခုနှစ်ကြိမ်ပြီးချလိမ့်ပြီဒါဟုတ်တယ်ဟုတ်လားနော်အဲ့ဒါမျိုးအဲ့တော့အမှန်တော့အခုလိုလဟုကပ္ပိုဒီလင်းလင်းမြန်မြန်လို့ရတဲ့အဘိညာဉ်လိုခံမျိုးပေါ့နော်ဒီနေမြန်မြန်လောက်ရတဲ့ဘိညာဉ်လိုအခါမျိုးမဟုတ်ရင်တော့ပိဿဝကနာဇောဒီတာမာဇောပဲဖြစ်တဲ့အတွက်ကြောင့်ခုနှစ်ကြိမ်ပဲဟုတ်လားဇောဝင်ရှိတယ်အဲ့ဒါတော့မှတ်အရရှင်မြတ်ဒီမှာ၅ချိန်လို့ပြောတာလေ့တောင်တွင်းကြီးဒီဆရာတော်ခင်ကြီးပြောဆရာဟုတ်လားခင်ကြီးပြောနောက်တို့နှစ်ယောက်ဆိုတာလေကြားဝင်အဲခင်ကြီးပြောနော်ဒီက၅သချမိားန်တွေကိုတောင်းခင်ကြီးပြောဆရာတော်ကပြောပြီးတော့ငကါိုတို့ကကမ၅ချှိန်ကြ5တော့ချိန်ခုပြနောှတစ်ာချိန်ဇကိာုနတဝစ်ိခဓိပါါတော့5ချိန်နဲ့ဆိုတာဇံဝဆင်ញေတဲ့ပိဿဝကနာဝိဓိမှာ5ချိန်နဲ့မဘုံနိဗ္ဗာန်ပဲကျွင်းကြအောင်ဆင်ញေတဲ့ပိဿဝကနာဝိဓိမှာတော့5ချိန်နဲ့တို့အဲ့ဒါ2မျိုးပြောတာပါတောင်းတရင်ဆရာတော်သူ့ဆောင်ပါလေလူကြီးတော်အန္တမေဆရာတော်ကတန်းတမင်ရနဆှရစာ်တော်ကတော့လုံးမှာပဲဝိဓိတမှဲာ့ပဲဖြစ်ဖြစ်ဟုတ်လားဟိုနေ့မယ်ခုန5ချိန်ပဲခုလူနပြောတာလုံးအေးစစ်စစ်လောက်ရတဲ့အခါတွေကိုတို့ဒီအခုကအဘိညာဉ်ခါကျတော့တို့အေးစစ်စစ်လောက်လို့ရတာမဟုတ်ဘူးကွာကိုကအေးစစ်စစ်လောက်နေသူများကိုချသွားမှာဟုတ်လားအဲ့ဒါကြောင့်မလို့ဒီဟိုဝိကတိကာလပုံမှန်ခါမဟုတ်တဲ့ဝိကတိကာလပုံမှန်ခါမဟုတ်တဲ့ခါပေါ့အဲ့လိုခါမျိုးမှသာဒီခုငါ4ချိန်5ချိန်အဲ့လိုသွားရတယ်ဝတိခေါင်ဖျားဇန်နဲ့ညာ4 5နှစ်ထွေလာအဲ့ဒီလိုမျိုးဟိုတကိုးပြမဲ့အခါမျိုးမှသာ4 5ချိန်5ချိန်ဆိုတာပြောရတယ်ပုံမှန်ဆင်ញင်တဲ့ဝိထီကတော့5ချိန်ပဲနော်အဲ့လိုပြောရတယ်နောက်တစ်ခုယမိုက်ဗျာတိဟာပြသောကာလစသည်တို့၌ပိဿဝန္တာဆို45ချိန်ဖြစ်ပုံနဲ့ဒါလည်းပဲသူတို့ဖတ်ယုံပေါ်လေနားမလည်တာရေမဟုတ်တော့အဲ့ဒီမှာဒီယမကဆိုတာအစုံပေါ့ယမကဆိုတာအစုံပါတိဟာရိယဆိုတာတကိုးဗျာတိဟာပါတိဟာရိယဆိုပါလေတကတောကဗိုျးာတိဗျာတိဟာယမိုက်ဆိုတာအစုံပေါ့လေဗျာတိဟာဆိုတာတော့ပါတိဟာရိယတကိုးဗျာတိဟာတကိုးဗျာတိဟာဆိုတာပฏิပက္ခေဟရတိတိပါတိဟာရိယသူကစန့်ကျင်ဘက်တွေကိုစန့်ကျင်ဘက်ဒီဟုတ်လာပြန်တဲ့စန့်ကျင်ဘက်တွေကိုပယ်ဖျက်နှိမ့်နှိမ့်နှင်းတာပေါ့ဒါပဲပါတိဟာရိယလို့ခေါ်တယ်ပฏิပက္ခကိုသူ့ရဲ့စန့်ကျင်ဘက်ကိုစန့်ကျင်ဘက်တကိုးပေါ့နော်ပြတ်တာအော်ပါတိဟာရိယလို့ခေါ်တယ်ပါတိဟာရိယဆိုတာစန့်ကျင်ဘက်တကိုးပယ်ဖျက်တယ်နှိမ့်နှင်းတယ်လို့အဓိပ္ပာယ်ရှိတယ်ဒါကြောင့်မို့ယမကရဲ့ပါတိဟာရိယရဲ့ပေါင်းလိုက်တော့ယမကပါတိဟာရိယဆိုတာတဲ့ရေနဲ့မီအစုံစုံထွက်အောင်ဖန်ဆင်းနိုင်တဲ့တကိုးတော်လို့ဒီလိုအဓိပ္ပာယ်ရသူပြန်ရန်ဖတ်တဲ့သူတွေကိုနှိမ့်နှင်းတတ်တဲ့ဇန်ဘိညာဉ်တကိုးကိုပဲဒါတက္ကရအတန်လိုက်ပြီးတော့ญาติหาริยะญาติหาလို့အဲ့လိုခေါ်လိုက်တာတက္ကရပေါ့ဆက်စပ်ပြေယမကပါတိဟာရိယကာလာတိတို့မှာပါတယ်အာရိတရာကြတော့အတူอยู่ရတော့ဆိုရင်ဒီရှင်မောက္ကလန်လို့ရှင်မောက္ကလန်နရဝနနာနဂါမင်းကိုဆုံးမတဲ့အခါစတဲ့ဒီအရေးကြီးလို့ရတဲ့အခါတွေอยู่ရတယ်ယမိုက်ญาติหาပြတဲ့အခါမှာဒါမဟုတ်ရှင်မောက္ကလန်ဟုတ်လားရှင်မောက္ကလန်ဝိရှင်အာနန္ဒာဆုံးမတဲ့အခါတွေလည်းပဲဒီမှာပါမယ်စသည်ဆိုတဲ့နေရာတွေပေါ့ညမိုက်ဗျာဒီဟာပြတဲ့ကာလစသည်ဆိုတာဘာတွေပါလို့ဆိုရင်ရှင်မောက္ကလန်နန္ဒပဏ္ဏနဂါမင်းကိုခြေချွတ်တဲ့အခါအဲ့ဒါလည်းပဲယူရတယ်ဒီမှာတော့မပါဘူးနော်အဲ့ဒါလည်းပါမယ်ပေါ့နော်နောက်ဒီသူမနတာမဏေတို့ဟိုဘလူးတပောင်းတို့ဆုံးမတဲ့အခါမျိုးတွေနော်အဲ့ဒါလည်းပါမယ်ပေါ့အဲ့လိုဒီမြတ်စွာဘုရားယမိုက်ဗျာဒီဟာပြတဲ့အခါကျတော့ကျွန်တော်နားလည်ပါတယ်အဘိညာဉ်ဝင်စားပုံကတော့ပါရဂဇံအဋ္ဌဌာန်နဲ့တပံပါရဂဖြစ်ပြီးမှကြတုံပညာမြတ်စွာဘုရားယမိုက်ဗျာဒီဟာပြတော်မူတဲ့အခါကျတော့မီးအစုဖြစ်ပေါ်ဖို့အတွက်ကိုတေဇောကတိုင်းအရှင်ဝင်စားတယ်မီးအစုဖြစ်ပေါ်ဖို့အတွက်တေဇောကတိုင်းကိုအာရုံပြုပြီးတော့စတုဂ္ဂနိယစရုဒ္ဓဇံတမဘက်ကိုဝင်စားတော်မူတယ်စရုဂ္ဂနိလို့ပြောတာပါပိဿကနိဆိုရင်ပိဿမဇ္ဇံပေါ့နော်ဘုရားဗုဒ္ဓကုသိုလ်ကိရိယာပြည့်စုံမှာเนาะမြတ်စွာဘုရားလည်းကတော့ကိရိယာပြည့်စုံမှာစတုဂ္ဂနီဆိုရင်တော့စရုဒ္ဓဇံပေါ့မြတ်စွာဘုရားဒီစရုဒ္ဓဇံကိုအရင်ဆုံးဝင်စားတော်မူတယ်အဲ့ဒီစရုဒ္ဓဇံဒီဒါပါဒကပဲတော့เนาะပါဒကဇံ
အဋ္ဌိဌံဘုရားဘာရကပေါ့ဟုတ်လားအဘိညာဉ်အတွက်ဘာရကမဟုတ်ဘူးအဋ္ဌိဌံအတွက်ဘာရကအဲ့ဒီဘာရကဇံဖြစ်တဲ့ဒီသရုတ်တသမဘက်မှာထတော်မူပြီးနောက်ကြတော့ဇံမှာပါတဲ့ဥပိ္ပခာဧကဂတာဇံကနှစ်ပါးကိုဆင်နေတဲ့ဒီပိဿဝင်နာဝိသီတွေဖြစ်တယ်အဲ့ဒီပိဿဝင်နာဝိသီအဲ့ဒီပိဿဝင်နာဝိသီဇောတွေကအရေးတကြီးဆင်ញင်တဲ့ကိစ္စဖြစ်လို့၄ချိန်လောက်နဲ့ကိစ္စပြတ်သွားတယ်မြတ်စွာဘုရားအတွက်ကြတော့ပါ၄ချိန်နဲ့သူ့ရဲ့ဒီအဘိညာဉ်ကိစ္စပြတ်သွားအဲ့ဒီနောက်ကြမှာဒီအထက်ပိုင်းကိုယ်တော်ကမိစုထွက်ပေါ်လာပါစေသတည်းလို့အဋ္ဌိဌာန်တော်မူတယ်ဒီအဋ္ဌိဌာန်ကပရိက္ခမဝတ္ထိဖြစ်ဆက်ပြီးတော့ဖြစ်တယ်ပါရဂဇံအဋ္ဌိဌာန်နဲ့အဲ့ဒီပါရဂဇံနဲ့အဋ္ဌိဌာန်ကြားမှာပိဿဝင်နာဝတ္ထိတစ်ခုဖြစ်မယ်နော်ဒီကတော့အဲ့လို၄ချိန်လောက်ပဲဖြစ်လာသလိုနော်လင်းလင်းမြန်မြန်ဖြစ်ရတယ်အဲ့ဒီအဋ္ဌိဌာန်ပြီးတဲ့နောက်ပါရဂဇံအဋ္ဌိဌာန်နဲ့တဖန်ပါရဂစရုဒ္ဓဇံကိုပဲတဖန်ပြန်ပြီးတော့ဝင်စားရပြန်တယ်စရုဒ္ဓဇံပိဿမဇံမို့လေ၅၅ဒီစရုပိဿကနေဆိုရင်ပိဿမဇံမို့စရုဒ္ဓဇံကိုပြန်ပြီးတော့ဝင်စားရပြန်တယ်ဝင်စားပြီးဇံမထတဲ့အခါမှာရှင်းဒီအတိုင်းပဲဇံငါကိုဆင်ញင်တဲ့ပိဿဝင်နာဝတိဖြစ်ရပြန်တယ်အဲ့မှာလဲသူကဟိုအရေးကြီးဆင်ញင်ရတာဖြစ်တဲ့အတွက်ကြောင့်၄ချိန်နဲ့သူရဲ့ဒီဟိုလှုပ်ရှားကိစ္စပြတ်သွားတယ်ပေါ့အဲ့ဒီတဖန်ပါရဂနောက်ကြမှာဒီအဘိညာဉ်ဝတိဖြစ်တယ်အဲ့တော့အဘိညာဉ်ဝတိနဲ့ဒါတဖန်ပါရဂနဲ့အဘိညာဉ်ဝတိနဲ့ကြားထဲမှာပိဿဝင်နာဝတိပြင်မယ်ပေါ့နော်အဲ့တော့အဲ့မှာဟိုသူကပိဿဝင်နာဝတိကကြားမှာနှစ်ခုဝင်တယ်နှစ်ခုဖြစ်တယ်အဲ့တော့ပိဿဝင်နာဝတိပြီးမှသာအဘိညာဉ်ဝတိဖြစ်တယ်ပေါ့အဲ့ဒီအဘိညာဉ်ဝတိအစွမ်းကြောင့်မြတ်စွာဘုရားရဲ့အထက်ပိုင်းကိုယ်တော်ကနေမီးအစုထွက်ပေါ်လာတယ်ဟုတ်လားဒါမီးပဲရှိတယ်ပေါ့ဒီဒါမဲ့လို့ဝီထီကတော့အဲ့မှာဘယ်နှခုတော့ဖြစ်သွားတာပါတကရဲ့ပိဿဝကနာရဲ့အဋ္ဌိဌာန်ရဲ့ဒီစားသုံးဝီထီနောက်တဖန်ပါတကရဲ့ပိဿဝကနာရဲ့နောက်ထပ်ပါလဲအဘိညာဉ်ဝီထီရဲ့ဆိုတော့6ဝီထီတောင်သွားကြာသွား6ဝီထီဆိုတော့ဘာမှကြာတော့မဟုတ်လေသူတို့ရှေ့မှာလေ့လာခဲ့တာဟုတ်မလားနပြတ်တွက်လျက်တစ်ပြက်ကိုဂရိတသိမ်းတကဖြစ်နိုင်တယ်လို့ပြောထားတာအဲ့တော့6ဝီထီလောက်ပဲဒါပြီးသွားပေါ့တခါဒီမြတ်စွာဘုရားအောက်ပိုင်းကိုယ်တော်ကနေပြီးတော့ရေအစုရေအရင်ထွက်ပေါ်လာဖို့အတွက်လည်းပဲအဘောကတိုင်းကိုအာရုံပြုပြီးတော့ရှင်းဤတိုင်းပဲအဲ့လိုပထမဆုံးပါရဂဇံဝင်စားတယ်အဲပြီးတော့ဇံမာပါတဲ့ဇံငါကိုပိဿဝင်နာဝတိကြားတယ်ဟုတ်လားအဲနောက်ပါတော့ဒိဋ္ဌံရတယ်ဟုတ်လားအောက်ပိုင်းကိုယ်တော်ကနေရေအလျင်ရေအစုထွက်စေတည်းလို့ဒိဋ္ဌံရတယ်နောက်တခါပြင်းစံဇံစရုဒ္ဓနေဆိုစရုဒ္ဓဇံကိုပြန်ပြောင်းဝင်စားပြန်တယ်ပြီးတော့ပိဿဝင်နာဝတိကြားပြန်တယ်ပြီးမှအဘိညာဉ်ဖြစ်သွားတယ်အဲ့လိုပြီးမှသွားအောက်ပိုင်းကိုယ်တော်ကနေရေအလျင်ထွက်လာအဲ့ဒီဝီထီတစ်ခုတစ်ခုအကြမ်းမှာတော့ဘဝင်นี่အများကြီးမကြပဲနဲ့သူကဝီထီတစ်ခုပြီးရင်လည်းဘဝင်ကကြရတယ်တော့ဒါမဲ့လို့မြတ်စွာဘုရားတော့ဘဝင်นี่အများကြီးမချဘူးနှစ်ကြိမ်လောက်သာနော်ချားတယ်ပေါ့နော်တစ်ခုတဝီထီတဝီထီပြီးတော့အဲ့ဒီလိုမီးစုဖြစ်ဖို့ကဝီထီဇင်အတမျိုးအဲ့6ဝီထီအနည်းဆုံး6ဝီထီပေါ့လေခုနဝီထီနဲ့ဖြစ်ဖြစ်ပါဘောဇန်ကနှစ်ခုဆိုတော့အဲ့လိုမီးစုဖြစ်ဖို့ကဝီထီဇင်တမျိုးရေအရင်ဖြစ်ဖို့ကဝီထီဇင်တမျိုးအဲ့ဒီလိုဝီထီဇင်တမျိုးဖြစ်ပေမဲ့လို့စိတ်ဆင်ရဲပြင်မြန်တော့တဲ့အတွက်ကြောင့်ကြည့်ရှုသူအဖို့မှာရေနဲ့မီးဟာအစုံလိုက်တစ်ပြိုင်တည်းထွက်လာတာလို့တောင်းခင်ရတယ်တဲ့နော်အဲ့လိုမျိုးပေါ့နော်အဲ့ဝီထီတွေကအနည်းဆုံး6ဝီထီ9ဝီထီတော့ဖြစ်ပေမဲ့လို့မြတ်စွာဘုရားအတွက်အရင်လှည့်မြန်တဲ့အတွက်ကြောင့်ကြည့်ရတဲ့ပုဂ္ဂိုလ်ကဘယ်လိုထင်တော့ရေမီးအစုံစုံထွက်တယ်လို့ဟုတ်လားဒီလိုထင်ရတယ်နော်ဒါမျိုးဒီချင်းထဲမှာရှိရလေသူမချာနာမီးရေစုံသာဟုတ်လားတို့တော့မီးနဲ့ရေဟာတစ်ပြိုင်တည်းထွက်တယ်လို့အဲ့လိုထင်ရဒီလိုအခါမျိုးမှာပါရဂဇံပြီးရင်ဆင်ញင်တယ်နောက်တဖန်ပါရဂပြီးရင်ဆင်ញင်တယ်ဆိုတဲ့ဒီပိဿဝကနာဝိသီကတက်တုတ်ရိုက်ပြီးတော့လင်းလင်းမြန်မြန်လောရတဲ့အတွက်ကြောင့်အဲ့ဒီမှာပိဿဝကနာဇောတွေက၄ချိန်လောက်နဲ့ကိစ္စပြီးအောင်သူကဆောကြရတယ်ပါနော်အဲ့မြတ်စွာဘုရားတို့၄ချိန်ပေါ့လေနောက်ဘဂဝါတော်ဟူသောစကားဤဤတဒနာဤဖြစ်ပုံဒီလာမလို့ဘဂဝါတော်ဟူသောစကားဤတပံဟဲ့ဘဟဂုဝတ်ါတော်ဟူသောစဒီကပါာမယလို့ဤဒီတပဲပပြောဖတ်ပြတာဒီပဲပြောလိုက်တာပိဝါမြတ်စွာဒဘုရားအား၄ချိန်နဲ့အဲ့ဒါဆိုတာပြောခဲ့ပြီရလားမြတ်စွာဘုရားအတွက်၄ချိန်အဂ္ဂတဝကမဟာတဝကတို့က၅ချိန်ဆိုပါလိမ့်တဲ့နော်ပြီးတော့တခြားဘုရားတခြားဗေညင်ရပုဂ္ဂိုလ်တွေတကူပြပြီးဆိုလည်းဒါပါပဲဟုတ်လား၅ချိန်ပါပဲအဂ္ဂမဟာမဟုတ်ဘူးဟုတ်လားအဘဲကြောင့်ဟုမူတဲ့ဘဂဝါတော်ဟူသောစကားသည်ဥပလက္ခဏဤတဒနာဤတဒနာမျှတာဖြစ်၏ဥပလက္ခဏဤဆိုတာကအစိတ်ကိုပြလိုက်တာတခုပဲပြောလိုက်တာပေါ့ဒါမဲ့ကျန်တာတွေသိရမယ်အစိတ်ကိုပြပြင်မယ်လို့အပေါင်းကိုပါသိရတဲ့ဤပေါ့ဆိုပါတော့လတ္တာတပ္ပတောမလာလတ္တာတပ္ပတောရာဇဂုမာရော
ကြည့်ဖြူရမင်းသားလို့ဆိုတယ်။မင်းကကြည့်ဖြူရသွားတယ်ကြည့်ဖြူရဆိုဘယင်းရာလို့ရတယ်ဆိုတာကြည့်ဖြူရတယ်ကြည့်ဖြူအရရာရတယ်လို့ဆိုတယ်ကြည့်ဖြူရရာရတယ်လို့ဆိုမဲ့လို့မင်းမြောက်တန်တန်၅ပါးလုံးလည်းရတယ်လို့ကိုကသိရတော့အဲ့ဒါမျိုးပေါ့ဒီမှာလဲမျက်စွာဘုရားတပါးတည်းကိုပဲပြောပြင်မယ်လို့မျက်စွာဘုရားရမိုက်ဗျာဒိယပြတဲ့ကာလစသည်တို့မှာပြဿဝင်တာဆိုတာ၄ကျင်၅ကျင်လို့မျက်စွာဘုရားကိုပဲသူကဥတီလိုက်တယ်ဥတီတယ်ဆိုမဲ့လို့မျက်စွာဘုရားဥတီလိုက်တဲ့အတွက်ကြောင့်မျက်စွာဘုရားဆိုမဲ့လို့အဖေညင်တကူပြနေတဲ့ပုံကိုမှန်တယ်အကုန်လုံးပါသွားတယ်ဟုတ်လားအဲ့လိုနားလဲနောက်ဟုတ်နိလဒားသနနီးဆိုတာကသူကညွန်ပြလိုက်တာချင်ရှားတာကိုသူကဆိုလိုက်ပြင်မဲ့လို့အကျန်တဲ့အကုန်အားလုံးကိုရတဲ့နီးပေါ့ဥပမာပြောရမယ်ဆိုရင်တတ္တာဒေယာနိဘောဇာဘောဇနာနိပုံစိတ်တော်သူများရဲ့တရားစွမ်းကိုစားတယ်ဒီเจ้าမှနေတယ်တတ္တာသူများတွေရဲ့ဒီပြည်သူတွေရဲ့တရားလို့လူတဲ့စွမ်းကိုပဲစားတယ်ဟုတ်လားနိုင်ငံရေးအယောင်မယောဘူးအဲ့ဒါမျိုးပေါ့တတ္တာလို့လူတဲ့စွမ်းကိုစားတယ်ဆိုပေမဲ့လို့အဲ့လိုလူတာစွမ်းကြီးပဲလူမှာမဟုတ်ဘူးလူတွေကပစ္စည်းလေးပါလုံးလူမှာပဲဟုတ်လားဒီเจ้าမှလူတွေရဲ့တရားတရားကြောင့်လူတယ်စွမ်းကိုစားပြီးတော့နေတယ်ဆိုတော့စွမ်းကြီးပဲစားနေရမှာမဟုတ်ဘူးပစ္စည်းလေးပါလုံးဒါသုံးဆောင်ရတယ်ဆိုတဲ့အဓိပ္ပာယ်ပေါ့ဒီမှာလဲမျက်စွာဘုရားကိုဤတဒနာနီးရာမျက်စွာဘုရားကိုပဲညွှန်ပြပေးမယ်လို့အဘိညာဉ်ရပုဂ္ဂိုလ်အားလုံးကိုယူရမယ်ဟုတ်လားအဲ့လိုယူပြီးတဲ့ခါကျမှအဲ့လိုယူပြီးတဲ့ခါကျမှဟုတ်လားမျက်စွာဘုရားအတွက်၄ချိန်တာဝကတွေအတွက်၅ချိန်အဲ့လိုပြန်ပြောအဲ့လိုဖွဲ့ရတာသူတို့ဖြစ်ချင်းသဘောရှိတော့တာဝကများကိုလည်းမျက်စွာဘုရားကညွှန်ပြတယ်ဥပလက္ခဏာနည်းနဲ့မှတ်သားတယ်အစိတ်ကိုမှတ်သားပေမဲ့လို့ဟုတ်လားတာဝကတွေကိုလည်းအကောင်းအနေနဲ့ယူရမယ်ဤကြေတနာနည်းများမျက်စွာဘုရားထင်ရှားတဲ့မျက်စွာဘုရားညွှန်ပြပေမဲ့လို့ကျန်တဲ့အကုန်အားလုံးလည်းပဲတာဝကတွေလည်းပဲယူသင့်သောကြောင့်ဖြစ်ပါသည်တဲ့ဆရာဓမ္မပါဠမထေရကဒါပဲဆရာဗလာဓမ္မပါဠမထေရဆိုတာအဲ့ဒီဆရာဒီတိကဆရာတို့ရဲ့ဆရာတွေပေါ့တိခေတရိယပုဂ္ဂိုလ်မှာ၄ချိန်နဲ့မုဒိတရိယပုဂ္ဂိုလ်မှာ၅ချိန်ဆိုသည်ဆိုတော်မူ၏တဲ့အဲဒါကြောင့်မို့သတ္တာရိပင်စဝါတဲ့ပါဠိမှာသတ္တာရိပင်စဝါတဲ့သတ္တာရိဆိုတာ၄ချိန်ပေါ့ပင်စဝါ၅ချိန်ဝတိခေါံဖြာဇန်နေညာ၄၅နှစ်ထွေလာတိတ်ခိန်တရိယာထပ်မြက်တဲ့ပညာတွေရှိရင်အဲ့ဒီပုဂ္ဂိုလ်အတွက်၄ချိန်ပေါ့ဥဒိန်တရိယာနှုတ်နဲ့ပညာတွေရှိတဲ့ပုဂ္ဂိုလ်အတွက်ကို၅ချိန်လို့အဲ့လိုအနုတ္တိကအခက်မှန်းတာလည်းဒီလိုရှိတယ်မြတ်စွာဘုရားအတွက်၄ချိန်သုံးဖို့လည်းပဲတာဝကတွေအတွက်၅ချိန်လို့လည်းဒီလိုခန့်မှန်းတယ်ဒါတွေကအဲ့လိုနှစ်ခုလောက်မှတ်ထားပေါ့တိတ်ခိန်တရိယာအတွက်၄ချိန်ဥဒိန်တရိယာအတွက်၅ချိန်ဟုတ်လားတို့ကလည်းမြတ်စွာဘုရားအတွက်၄ချိန်တာဝကတွေအတွက်၅ချိန်တော့ဒါမများပါဘူးလားဥစ္စာမခက်ပါဘူးကဲဟုတ်ပြီဒီနေ့ကတော့ဒါကာမဝဒနာဇောသတ်မှတ်တာပြီးတော့